မန္တလေးစက်တုံရနေ့မှာအာနာသိန်းစစ်ကောင်စီကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲကနေတဆင့်ရန်ကုန်တိုင်းဝင်းကြီးချုပ်ဦးဖြိုးမင်းသိန်းနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့ကြောင့်လက်ပေးလက်ယူကိစ္စတွေကိုဦးဖြိုးမင်းသိန်းကနေဖွင့်ဟထားတယ်ဆိုတဲ့ဗီဒီယိုတစ်ခုကိုဖွင့်ချခဲ့ပါတယ်။ဒါပေမဲ့ဒီဗီဒီယိုဟာဗီဒီယိုအစစ်မဟုတ်ဘဲလောက်
တက်ရှိပေါက်ဈေးနဲ့ကြည့်ရင်အများကြီးကွာခြားပါတယ်။ပြင်ပကို5ရံပါကဒလာကို35သိန်းသိန်း40အထိရနေတဲ့အချိန်မှာဘောက်ခင်ကြီးဖောင်ဒေးရှင်းအတွက်15သိန်းလောက်နဲ့ပဲလုပ်ပေးခဲ့ရတာဖြစ်ပါတယ်။ဒီလိုဆောင်ရွက်ချက်ဟာလူပုဂ္ဂိုလ်ပေါ်ခြေခံပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဆောက်လုပ်ရေးဝန်ကြီးဌာနအနေနဲ့လူတိုင်းကိုဆောင်ရွက်ပေးခြင်းမျိုးမဟုတ်ပါဘူး။ကျွန်တော်ရန်ကုန်တိုင်းဝန်ကြီးချုပ်တာဝန်ထမ်းဆောင်စဉ်ကာလအတွင်းဒေါအောင်ဆန်းစုကြည်နဲ့တွေ့ရောက်တွေ့ဆုံခဲ့ပါတယ်။လာစဉ်ကျင်းပတဲ့ဒိုင်းဒေသကြီးပြည်နယ်ဝန်ကြီးချုပ်များအစည်းအဝေးကိုကျွန်တော်အနေဖြင့်တက်ရောက်ခဲ့ရပါတယ်။အဲ့လိုအစည်းအဝေးတက်ရောက်တဲ့အခါမှာအစိုးရကကျွန်တော်တို့ဝန်ကြီးချုပ်တွေတုံးဖို့ရင်းနဲ့ရှင်းပေါင်းများတွဲဖက်ပေးလို့ရှိပါတယ်။ဒီလိုအစည်းအဝေးတွေပြည်ရင်ဒေါအောင်ဆန်းစုကြည်နေအိမ်ကိုကျွန်တော်တက်ရောက်တဲ့၃ချိန်၄ချိန်တွေ့ရောက်ခဲ့ပါတယ်။ဒီလိုတွေ့ရောက်တွေ့ဆုံတဲ့အချိန်မှာကျွန်တော်ရန်ကုန်တိုင်းအတွင်းဆောင်ရွက်နေတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ထောက်ခံဆောင်ရှောက်ပေးဖို့ပိုတယ်အစားအသောက်ဒေါ်လာရွှေများကိုတင်းလျော်တဲ့ပစ္စည်းထည့်တဲ့အိတ်တွေထဲမှာထည့်ပြီးတော့ပေးခဲ့ပါတယ်။2019ခုနှစ်ဒီဇင်ဘာလမှာပထမအချိန်အနေနဲ့ဒေါအောင်ဆန်းစုကြည်နေအိမ်ကိုအစိုးရကထုတ်ပေးထားတဲ့ရင်ပေါင်းကိုရေးရာရှိဥပမောင်ကြီးတို့နဲ့အတူပွားရောက်ခဲ့ပါတယ်။ရင်ချန်ဝင်းအတွင်းကိုရောက်တဲ့အခါမှာရင်ပေါင်းနဲ့ကိုရေးရာရှိကိုရင်ပေါ်မှာသာစောင့်နေရန်ပြောခဲ့ပြီးတော့ဟိုးတဲ့အစားတောက်ထည့်တဲ့အိတ်တွေအတွင်းမှာထည့်ထားတယ်။အမေရိကန်ဒေါ်လာတစ်ထုတ်လင်အရွက်100ပါတဲ့တရားတန်းအထုတ်20ဒေါ်လာ2သိန်းနဲ့အကယ်ဒမီရွှေ10ချက်သားတော့အပိုင်း25ပိုင်းစုစုပေါင်းနှစ်ပိတ်တစ်ခွဲကိုကျွန်တော်တူဦးကြီးယူဆောင်ပြီးဒေါ်အောင်ဆန်းစုကြည်နေတဲ့ဘက်ကိုဝင်ပြီးတော့ဒေါ်အောင်ဆန်းစုကြည်ကိုရေးကိုတာအတွက်ပဲ3ဘာဒီအောင်နိုင်ရေးအတွက်ပဲ3ဒေါက်ခင်ကြီးဖောင်ဒေးရှင်းအတွက်ပဲ3လိုတဲ့နေရာပါ3ပါလို့ပြောပြီးကျွန်တော်ကိုယ်တိုင်ဒေါ်အောင်ဆန်းစုကြည်လက်ထက်ကိုထည့်ပေးခဲ့တာဖြစ်ပါတယ်။2018ခုနှစ်ဧပြီလအတွင်းမှာလည်းဒေါ်အောင်ဆန်းစုကြည်နေအိမ်ကိုဒုတိယအကြိမ်တွားရောက်တွေ့ဆုံခဲ့ပါတယ်။ဒီလိုတွေ့ဆုံတဲ့အချိန်မှာပထမအကြိမ်တိုင်းမှာပဲရင်ပေါင်းနဲ့ကိုရေးရာရှိကိုရင်ပေါ်မှာသာစောင့်နေရန်ပြောကြပြီးဟုတ်တယ်အစားတောက်ထက်တဲ့အိတ်တွေအတွင်းမှာထည့်သွင်းထားတဲ့အမေရိကန်ဒေါ်လာတစ်ထုပ်လင်အရွက်100ပါတယ်တရားတန်းအထုပ်20ဒေါ်လာ2သိန်းနဲ့အကယ်ဒမီတစိမ့်ရွှေ10ချက်သားတုံး25ပိုင်းနှစ်ပိတ်တစ်ခွဲကိုကျွန်တော်တူဦးကြီးယူဆောင်ပြီးဒေါ်အောင်ဆန်းစုကြည်နေအတွင်းတို့ဝင်ရောက်တွေ့ဆုံပြီးကျွန်တော်တို့ရဲ့ရန်ကုန်တိုင်းအတွင်းဆောင်ရွက်နေတဲ့လုပ်ငန်းကိစ္စရပ်များနဲ့ပတ်သက်ပြီးထောက်ခံဆောက်ရှောက်ပေးဖို့နဲ့ဒေါ်အောင်ဆန်းစုကြည်လိုရာ3ပါလို့ပြောပြီးဒေါ်လာ2သိန်းရွှေနှစ်ပိတ်တစ်ခွဲထည့်ထားတဲ့အိတ်ကိုကျွန်တော်ကိုယ်တိုင်ဒေါအောင်ဆန်းစုကြည်ကိုပေးခဲ့တာဖြစ်ပါတယ်။ဒါပြင်မိုင်းမုံဆရာတော်ကြီးမော်ဘီထောက်ချံအပြီးမှာရှိတဲ့ရှမ်းကျောင်းကိုရောက်လာတဲ့အချိန်မှာကျွန်တော်သွားရောက်ဖူးမြော်ခဲ့ပါတယ်။ဆရာတော်ကြီးကကိုယ်လက်မှအမြင့်ရှိတဲ့ဗုဒ္ဓရုပ်ပွားတော်တစ်စုကိုဒေါအောင်ဆန်းစုကြည်ကိုပေးပေးဖို့ဆိုပြီးကျွန်တော်ကိုပေးခဲ့ပါတယ်။ဒါကြောင့်2018ခုနှစ်ဇွန်လမှာဒေါအောင်ဆန်းစုကြည်နေအိမ်ကိုထပ်မံသွားရောက်ပြေဆုံးခဲ့ပါတယ်။ပထမအချိန်ဒုတိယအချိန်အတိုင်းပါပဲ။ရှင်မောင်းနဲ့ကိုရေးရာရှိတို့ကိုရှင်ပေါ်မှာတောင်းဆောင်ရန်ပြောချခဲ့ပြီးတော့ဗုဒ္ဓရုပ်ပွားတော်နဲ့ကိုတဲ့အစားတောက်ထည့်ထားတဲ့အိတ်အတွင်းထည့်သွင်းထားတဲ့အမေရိကန်ဒေါ်လာတစ်ထုပ်လင်အရွက်100ပါတဲ့တရားတန်းအထုပ်20နှစ်သိန်းနဲ့အကယ်ဒမီတစိမ့်ရွှေ10ချက်သားတုံးအပိုင်း20စုစုပေါင်းနှစ်ပိတ်သားတို့ကိုကျွန်တော်တို့တည်းယူဆောင်ပြီးနေရင်တွင်းတို့ဝင်လာဗုဒ္ဓရုပ်ပွားတော်ကိုပေးပြီးဒေါ်လာ2သိန်းနဲ့ရွှေနှစ်ပိတ်သားထည့်ထားတဲ့အိတ်ကိုဘောင်ဆန်းစုကြည်လိုရာကိုတုံးပါလို့ပြောပြီးပေးခဲ့တာဖြစ်ပါတယ်